American တရားစု Texas ပြည်နယ် San Antonio မြို့မှာ February 20ရက်နေ့စောပိုင်းကလေပြင်းများတိုက်ခတ်ပြီးမိုးတိုက်ခံစွာရာသုံးမှုကြောင့်အနည်းဆုံးလူ9ဦးထဏ်ရာရရှိသွားကစီးပွားရေးလုပ်ငန်းများနဲ့နေအိမ်2500ကျပ်စင်ပြီးပြတ်တောက်ခဲ့ရတယ်လို့အာဏာပိုင်များရဲ့ကြေညာချက်အရသိရပါတယ်။မြောက်ပိုင်းမြို့လယ်ပေါင်းနေရာကိုမိုးနှိုင်းတိုက်ခတ်မှုကြောင့်နေအိမ်တရာကျော်ပျက်စီးသွားပြီး Texas မြို့တောင်ပိုင်းနေရာများမှာအသေးစားမိလုံကျွမ်းမှုများဖြစ်ပေါ်ခဲ့က Transformer များလည်းပျက်စီးသွားတာကြောင့်ကျပ်စင်လိုင်းများပြတ်တောက်သွားတယ်လို့မိသက်ဌာနမှပြောခွင့်ရသူ Woody Woodward ကတယ်လီဖုန်းအင်တာဗျူးမှာပြောကြားသွားပါတယ်။ဆန်အန်တိုနီယိုပြည်ပြည်ဆိုင်ရာလေးစိမ့်မှာလေဟာတနာရီ52မိုင်လုံးနဲ့တိုက်ခတ်နေရလို့မြို့သားမိုးလေဝသဌာနမှမိုးလေဝသပညာရှင် EA Plant ရဲ့ပြောကြားချက်အရသိရပါတယ်။ဖေဖော်ဝါရီလ19ရက်နေ့ကမိုးရေချိန်ဟာ 7.5 လက်မရှိပြီးဖေဖော်ဝါရီလ20ရက်နေ့နံနက်ပိုင်းမှာတော့မိုးရေချိန်လက်မ 3.63 လက်မရှိကြောင်းနဲ့မိုးလေဝသဌာနရဲ့စစ်ဆေးမှုများအရလေဆင်နှာမောင်းမှတဆင့်မုန်တိုင်းဖြစ်ပေါ်လာတာဖြစ်တယ်လို့လက်ကပြောကြားခဲ့ကြောင်းရိုက်ဂျာတင်းမှာဖော်ပြထားပါတယ်။ဒီမှာအိတ်တန်ကျူပါ